အခုတော့မြန်မာဒီမိုကရေစီရေးရာအစီအစဉ်ကိုတင်ဆက်ဖို့အချိန်ရောက်ပါပြီ The Elders ကဘာအထင်ကရခေါင်းဆောင်ကြီးများအဖွဲ့ဒုဥက္ကဋ္ဌဖြစ်တဲ့ကုလသမဂ္ဂအတွင်းရေးမှူးချုပ်ဟောင်းဘန်ကီမွန်းဟာပြည်ခဲ့တဲ့သတင်းပတ်အစောပိုင်းကကြိုတင်ကြေညာခြင်းမရှိဘဲနဲ့မြန်မာနိုင်ငံကိုရုတ်တရက်သွားရောက်ခဲ့ပါတယ်။ခီးစဉ်တွင်မှစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်အပါအဝင်ထိပ်ပိုင်းစစ်ကောင်ဆောင်တွေနဲ့တွေ့ဆုံခဲ့ပါတယ်။ဒီတွေ့ဆုံမှုနဲ့ပတ်သက်လို့Mr. Ban Ki-moon သတင်းထုတ်ပြန်တဲ့ကြေညာချက်မှာတော့မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေရပ်တန့်ဖို့ကြိုးပမ်းတဲ့အနေနဲ့စစ်ကောင်စီရဲ့ဖိတ်ခေါ်မှုကြောင့်တွားရောက်ခဲ့တယ်လို့ဖော်ပြထားပါတယ်။ Mr. Ban Ki-moon ရဲ့ခီးစဉ်နဲ့ပတ်သက်လို့2018ခုနှစ်ကနေ2019ခုနှစ်အထိမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအချက်လက်ရှာဖွေရေးကော်မရှင်အဖွဲ့ဝင်ဖြစ်ခဲ့တဲ့ Chris Sidudi ရဲ့အမြင်သဘောထားကိုဆက်သွယ်မေးမြန်းထားပါတယ်ရှင်။Thank you, Mr. Sidudi, for you know, giving your time and accepting our request to the interview. Thank you. It's very nice to be talking to you. What is your initial reaction to Ban Ki-moon? ကုလသမဂ္ဂအတွင်းရေးမှူးချုပ်ဟောင်းဘန်ကီမွန်ဒီရုတ်တရက်မြန်မာနိုင်ငံကိုသွားခဲ့တဲ့ခီးစဉ်နဲ့ပတ်သက်ပြီးတော့ Mr. Sidudi ရဲ့အမြင်ကိုအရင်ဆုံးသိချင်ပါတယ်ရှင်။ Well, it was a surprise. It's been known for a while that Ban Ki-moon on behalf of the elders the organization of which he is deputy chair ဒီခီးစဉ်ဖြစ်ခဲ့တာကိုကျွန်တော်အံ့ဩမိပါတယ် Ban Ki-moon ဟာသူဒုဥက္ကဋ္ဌအဖြစ်တာဝန်ယူထားတဲ့ the elders ကဘာအထင်ကရခေါင်းဆောင်ကြီးများအဖွဲ့ကိုစားမြန်မာနိုင်ငံကိုသွားဖို့စိတ်အားထက်သန်နေတာကြားပါပြီဒါပေမဲ့သူခီးစဉ်ကိုတက်မတော်ကလက်ခံမဲ့အရေးယောင်တော့မပြတတ်ခဲ့ပါဘူးအခုလိုရုတ်တရက်ခီးစဉ်ဖြစ်ခဲ့တာကိုအံ့ဩမိပါတယ်ကနဦးတို့မြန်ချက်ဆိုရင်တော့ခီးစဉ်ရလတ်ကိုကျွန်တော်တို့စောင့်ကြည့်နေပါတယ်ဘန်ကီမွန်ရဲ့ခီးစဉ်ဟာထပ်တမှုရှိလားမရှိဘူးလားဆိုတာဒီချိန်မှာပြောဖို့အလွန်ခက်ခဲပါတယ်။ကျွန်တော်တို့အသေးချာမသိရသေးလို့လည်းဖြစ်ပါတယ်။မစ္စတာဘန်ကီမွန်ဒါမှမဟုတ်သူကိုစား The Elders အဖွဲ့ကခီးစဉ်နဲ့ပတ်သက်လို့သတင်းထုတ်ပြန်ခဲ့ပါတယ်။အဲ့ဒီထုတ်ပြန်ချက်ထဲမှာဘန်ကီမွန်ကသူဘာပြောခဲ့တယ်လဲဆိုတာဖော်ပြထားပေမဲ့ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကဘန်ကီမွန်ကိုဘာတွေပြန်ပြောခဲ့တယ်လဲဆိုတာရေးသားထားတာမတွေ့ရပါဘူး။ဒါကြောင့်ဘန်ကီမွန်ခီးစဉ်အောင်မြင်မှုရှိမရှိမြန်မာနိုင်ငံမှာအကြမ်းဖက်မှုတွေအဆုံးသတ်ဖို့ဆိုတော့သူခီးစဉ်အဓိကရည်ရွယ်ချက်အကောင့်ထယ်ပေါ်နိုင်မလားဆိုတာကျွန်တော်တို့စောင့်ကြည့်ရပါလိမ့်မယ် What do you think the general mean of မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေကပိုပြီးတော့ဆိုးရွားလာနေတဲ့အချိန်မှာစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကနေပြီးတော့ဒီကုလသမဂ္ဂအတွင်းရေးမှူးချုပ်ဟောင်းဘန်ကီမွန်ကိုမြန်မာနိုင်ငံကိုဘာကြောင့်ဖိတ်ခေါ်တယ်လို့မြင်လဲရှင် There are a couple of possible explanations, but in the end, we don't know. The possible explanations are that ကိုယ်တိုင်အဖွဲ့ဝင်ဖြစ်နေတဲ့အာဆီယံဒေသတွင်းအဖွဲ့ကိုရောတခြားဘယ်သူနဲ့မှထိတွေ့ဆက်ဆံလို့တဲ့ဆန္ဒကိုစစ်ကောင်စီကမပြသခဲ့ပါဘူး။နောက်တစ်ချက်ကလူမျိုးတုံးတပ်ဖြတ်မှုဆွဲချက်နဲ့ပတ်သက်လို့ ICJ နိုင်ငံတကာတရားရုံးမှာမေလ24ရက်နေ့မှာစစ်ကောင်စီကမဖြစ်မနေအစင်ခံစာတင်ပြရမယ့်ကိစ္စနဲ့ပတ်သက်မှုတချို့ရှိနိုင်တယ်လို့ကျွန်တော်ယူဆပါတယ်။စစ်ကောင်စီကအစင်ခံစာတင်ပြရမယ့်အချိန်ကိုနောက်နှစ်အထိရွှေ့ဆိုင်းဖို့စူးစမ်းခဲ့ပြီးမယ့် ICJ နိုင်ငံတကာတရားရုံးကလက်မခံဘဲနဲ့လာမယ့်မေလ24ရက်နေ့ကိုနောက်ဆုံးထားအစီရင်ခံစာကိုတင်သွင်းရမယ်လို့အမိန့်ချမှတ်ထားပါတယ်။ဒါကြောင့်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကဒီအစီရင်ခံစာမှာအပြည့်အစုံဆောင်တဲ့တစ်ခုခုကိုထည့်သွင်းဖို့ကြိုးစားတာလည်းဖြစ်နိုင်ပါတယ်။ဒါပေမဲ့ဒါတွေအားလုံးကထင်ကြီးတွေပါ။တကယ်တမ်းဘာကြောင့်ဆိုတော့ကျွန်တော်တို့မသိပါဘူး။ဒါပေမဲ့ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ဘက်မှာဘယ်လိုအကြောင်းပြချက်တွေပဲရှိရှိဘန်ကီမွန်ခီးစဉ်ဟာအကျိုးရှိလားမရှိဘူးလားဆိုတာရလက်ထွက်လာမယ့်အပေါ်ပဲမူတည်ပြီးတော့ဆုံးဖြတ်နိုင်မှာဖြစ်ပါတယ်။ဒီခီးစဉ်ရဲ့ရလက်ဖြစ်တင်တာကတော့အကြမ်းဖက်မှုတွေကိုရပ်ဆိုင်းဖို့ဆိုတဲ့ဘန်ကီမွန်ရဲ့တောင်းဆိုချက်ကိုဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်အနေနဲ့အပြုသဘောနဲ့တုံ့ပြန်ဖို့လိုပါတယ်။ So right now the Myanmar hunter မြန်မာနိုင်ငံမှာကစစ်ကောင်စီကရွေးကောက်ပွဲကျင်းပဖို့အာရုံစိုက်နေတယ်။တစ်ဖက်မှာလည်းဒီ NUG အမျိုးသားညီညွတ်ရေးအစိုးရလိုဆရာနာတိမ့်မှုကိုခုခံတော်လှန်နေတဲ့အဖွဲ့တွေကလည်းရွေးကောက်ပွဲကိုတရားမဝင်ဘူးလို့သတ်မှတ်ထားပါတယ်။အဲဒီတော့မြန်မာနိုင်ငံမှာလက်ရှိအခြေအနေအရဆိုရင်အားလုံးလက်ခံနိုင်တဲ့ရွေးကောက်ပွဲဖြစ်နိုင်ခြေအပေါ်မှာရောမစ္စတာစီရိုဒီဘယ်လိုမြင်ပါလဲရှင့်
legitimate elections under the junta are absolutely impossible. There are no conceivable circumstances. စကောင်စီ လက်ထက်မှ လွတ်လပ် တရား မျှတ ပြီးတော့ အများ လက်ခံနိုင်တဲ့ ရွေးကောက် ပွဲ ကျင်းပ နိုင်မယ့် အခြေအနေ မရှိ ပါဘူး ဒါက အတော် လေး ကို ရှင်း ပါတယ် ဒါကြောင့် ရွေးကောက် ပွဲ အတွက် ပြင်ဆင် နေတာ ကို စစ်ကောင်စီ ဘက်က ရက် ဆိုင် ထား ခဲ့ ပါတယ် အရင်က ဒီနှစ် အောက်တိုဘာ လ မှာ ရွေးကောက် ပွဲ ကျင်းပ ဖို့ ပြော ခဲ့ ပါတယ် နောက်တော့ ဖေဖော်ဝါရီ လ မှာ အရေးပေါ် အခြေအနေ ကြီးညာ ခဲ့ တဲ့ အတွက် နိုင်ငံတော် အရေးပေါ် အခြေအနေ မှာ ရွေးကောက် ပွဲ ကို ကျင်းပ လို့ မဖြစ် နိုင် တော့ ပါဘူး အဲ့လို အရေးပေါ် အခြေအနေ တက်တန်း တိုး တဲ့ အချိန် တုန်းက လည်း ဗကြိုမှူးကြီး မင်းအောင်လှိုင် မင်းကွန်း ပြော ခဲ့ တာ ရှိ ပါတယ် စစ်ကောင်စီဟာ တိုင်းပြည်ရဲ့ ထောက်ဝက် အောက် လောက်ကိုပဲ ထိန်းချုပ် ထားနိုင်တဲ့ အတွက် နိုင်ငံ တစ်ဝက် ကျော်မှာ ယူကော့ ပွဲ ကျင်းပဖို့ ဆိုတာ မဖြစ် နိုင်ဘူး လို့ ဝန်ခံ ခဲ့ ပါတယ် ဒါကြောင့် လက်ရှိ အခြေအနေရ ယူကော့ ပွဲ ကျင်းပဖို့ ဆိုတာ လုံးဝ မဖြစ် နိုင် ပါဘူး စစ်တပ်က ယူကော့ ပွဲ အတွက် ပြင်ဆင်မှုတွေ အတိုင်း အတာ တစ်ခု အထိ ဆက်လုပ် နေ ပေမဲ့ ဒီနှစ် အတွင်းမှာ ယူကော့ ပွဲ ကျင်းပဖို့ ဆိုတဲ့ အခြေအနေ ဖြစ် လာမယ် လို့ တော့ ကျွန်တော် မမြင် ပါဘူး နောက် လာမယ့် နှစ်မှာ စစ်တပ်က ယူကော့ ပွဲ ကျင်းပဖို့ ဆက်ပြီး ကြိုးပမ်း သွားမှာ ဖြစ် ပေမဲ့ လွတ်လပ် တရား မျှတ ပြီးတော့ နိုင်ငံ တကာ က လက်ခံ မဲ့ ယူကော့ ပွဲ ဆိုတာ ကတော့ ဖြစ် လာဖို့ မရှိ ပါဘူး At the same time, you know, the Myanmar junta has characterized အရက် သား တွေ ကို မကြ သေး ခင် က တိုက် ခိုက် မှု တွေ နဲ့ ပတ်သက် ပြီးတော့ စစ်ကောင် စီ က ထုတ် ပြန် ချက် မှာ အတိုက် ခံ တွေ ကို အကြမ်း ဖက် သမား တွေ လို့ စွပ်စွဲ ဖော်ပြ ထား ပါတယ် ဆိုတော့ ဒီ အကြမ်း ဖက် မှု တွေ အဆုံး သတ် ဖို့ တွေ့ဆုံ ဆွေးနွေးရေး က မျှော်လင့် ချက် ရှိ တယ် လို့ မြင် ပါလား ရှင် Well, on the question of terrorism, the Special Advisory Council for Myanmar, of which I'm a member, said a year or a year and a half ago. အကြံဖတ်ဝါဒနဲ့ပတ်သက်တဲ့မေးခွန်းကိုဖိအောင်မယ်ဆိုရင်ကျွန်တော်အဖွဲ့ဝင်ဖြစ်တဲ့မြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီအနေနဲ့လွန်ခဲ့တဲ့တစ်နှစ်ဒါမှမဟုတ်တစ်နှစ်ခွဲလောက်ကအခိုင်အမာပြောခဲ့တာရှိပါတယ်။အဲဒါကမြန်မာနိုင်ငံမှာတကယ်အကြံဖတ်သမားတွေဟာစစ်တပ်ပဲဖြစ်တယ်။စစ်တပ်ကိုယ်တိုင်ပဲဖြစ်တယ်ဆိုတဲ့အချက်ပါ။နိုင်ငံတကာကလက်ခံထားတဲ့အကြံဖတ်ဝါဒရဲ့အထိပ္ပယ်ဖွင့်ဆိုချက်ထဲမှာမြန်မာစစ်တပ်ရဲ့အပြုအမူတွေဟာလုံးဝကိုအကျုံးဝင်နေပါတယ်။အဲဒီတော့မြန်မာနိုင်ငံမှာအကြံဖတ်မှုတွေရှိပါတယ်။အကြံဖတ်သမားတွေလည်းရှိတယ်။အကြံဖတ်ဝါဒနဲ့ပတ်သက်ရင်တပ်မတော်မှတာဝန်ရှိပြီးတော့အကြံဖတ်သမားတွေဟာဆိုရင်လည်းတပ်မတော်ကိုယ်တိုင်ပဲဖြစ်ပါတယ်။တနည်းမဟုတ်တနည်းဒါမှမဟုတ်တစ်ချိန်ချိန်မှာဆွေးနွေးမှုတွေလုပ်ဖို့လိုအပ်လာမှာပါ။တွေ့ဆုံဆွေးနွေးရေးတွေမလုပ်ခင်မှာအကြံဖတ်မှုတွေကိုရပ်တန့်ဖို့လိုအပ်တယ်လို့ NUG အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ရှင်းရှင်းလင်းလင်းပြောထားပါတယ်။စစ်တပ်ကရွာတွေကိုရရဆက်ဆက်ဘုံခွဲတိုက်ခိုက်အပြစ်မဲ့ရသားတွေကိုပြစ်မှတ်ထားပြီးတော့ကလေးတွေအမျိုးသမီးနဲ့အမျိုးသားတွေကိုတတ်နေတော့ဘလို့တွစ်ဆုံဆွေးနွေးမှုတွေဖြစ်လာနိုင်မလဲမေကွန်းထုတ်ချင်ပါတယ်။ယူကော့ပွဲတွေလောက်ရပါမယ်ဆွေးနွေးမှုတွေလည်းလောက်ရပါမယ်။ဒါပေမဲ့ယူကော့ပွဲတွေဟာလွတ်လပ်ပြီးတော့တရားမျှတမှုရှိမရှိနိုင်ငံတကာကစောင့်ကြည့်လေ့လာနိုင်တဲ့အခင်းချင်းအောက်မှာပဲကျင်းပအောင်မှာပါ။မြန်မာစစ်တပ်ဘက်ကအကြမ်းဖက်မှုတွေရပ်တန့်မှသာဆွေးနွေးပွဲတွေကိုပြုလုပ်နိုင်မှာဖြစ်တယ်ဆိုတာလည်းရှင်းနေပါတယ်။ We have theASEAN's 5-point consensus and the UN Security Council's resolution. မြန်မာနိုင်ငံမှာကဒီဆရာနာတိမ်းမှုကိုရပ်တန့်ဖို့အာဆီယံပုံသဘောတူညီချက်၅ရက်နဲ့တခါကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေရှိပါတယ်။ဒါပေမဲ့လည်းဒီအချက်တွေကိုစစ်ကောင်စီကနေပြီးတော့လိုက်နာအကောင့်ထဲပေါ်တာမတွေ့ရပါဘူး။နောက်ပြီးတော့ဒီ Mr. Sirodi တို့အဖွဲ့ဖြစ်တဲ့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီ SACM ကလည်းမြန်မာနိုင်ငံမှာအကြမ်းဖက်မှုတွေအဆုံးသတ်ရေးစစ်ကောင်စီဘော်ကိုဒီထိရောက်တဲ့ဖိအားပေးမှုတွေလှုပ်ဆောင်မှုပေါ့နော်တောင်းဆိုထားတာလည်းတွေ့ရပါတယ်စစ်ကောင်စီကဒီအရက်သားတွေပေါ်ပြစ်မှတ်ထားပြီးတော့လေကြောင်းကနေအင်အားသုံးတိုက်ခိုက်တာတွေကိုတားဆီးဖို့အတွက် NUG ကတော့ပေါ့နော်သူတို့ကဒီလေရင်ပြစ်လက်နက်တွေနောက်အချက်ပေးစနစ်တွေကိုပံပိုးပေးဖို့ဆိုပြီးတော့လေနိုင်ငံတကာကိုတောင်းဆိုထားပါတယ်ဒီတောင်းဆိုချက်ကိုနိုင်ငံတကာအတိုင်းဝိုင်းအနေနဲ့ကပံပိုးပေးနိုင်မယ်လို့ထင်ပါလားရှင် The international community has been very slow to provide support for the democratic movement in Myanmar beyond rhetoric beyond words နိုင်ငံတကာအတိုင်းဝန်းအနေနဲ့မြန်မာနိုင်ငံမှာဒီမိုကရေစီရရှိရေးလှုပ်ရှားမှုအတွက်ပံပိုးကူညီဖို့အလွန်နှေးကွေးနေပုံကိုနှိုင်းယှဉ်ပြောစရာစကားဝေါ်ဝါဒတောင်းမရှိတော့ပါဘူးချင်းနေကတကယ်ကိုကြေကွဲဝယ်ကောင်းပါတယ်။ NUG နေနဲ့ခုခံတော်လှန်ရေးအတွက်လက်နက်တွေကိုတောင်းဆိုထားပါတယ်။အခုချိန်မှာဒီတောင်းဆိုချက်နဲ့ပတ်သက်လို့အခြားနိုင်ငံတွေကတုံ့ပြန်လာမဲ့အလားအလာကျွန်တော်မတွေ့ရသေးပါဘူး။ဒါပေမဲ့နိုင်ငံတကာစနစ်အရလက်နက်တွေထောက်ပံ့စရာမလိုဘဲနဲ့အခြားလုပ်ပေးနိုင်စရာတွေအများကြီးရှိပါတယ်။ကုလသမဂ္ဂကိုယ်တိုင်ရောအာဆီယံကိုယ်တိုင်ပါမြန်မာနိုင်ငံရဲ့အခြေအနေကိုဖြေရှင်းဖို့သူတို့ရဲ့ဂရုကုဝတ်တွေကိုအထင်အရှားပြက်ကွက်နေကြတာပါ။ဟုတ်ပါတယ်အာဆီယံဘုံသဘောတူညီချက်အချက်၅ချက်ရှိတယ်လို့ပြီးခဲ့တဲ့ဒီဇင်ဘာလကလုံခြုံရေးကောင်စီမှမြန်မာအရေးဆုံးဖြတ်ချက်ချနိုင်ခဲ့တာလည်းရှိပါတယ်
ဒါတွေဟာအဖွဲ့နှစ်ခုလုံးရဲ့အပြုသဘောဆောင်တဲ့လှုပ်ရှားမှုတွေပါဒါပေမဲ့ဒီအဖွဲ့နှစ်ခုလုံးကသူတို့ချမှတ်ထားတဲ့အချက်တွေကိုကောင်းထည်ဖော်ဖို့ပြက်ကွက်ခဲ့ပါတယ်အာဆီယံနဲ့ကုလသမဂ္ဂဟာမြန်မာအရေးမှာထိရောက်မှုမရှိဘူးဆိုတာကိုပြနေတဲ့အချက်ကဆိုရင်ပိုကောင်းပါတယ်နိုင်ငံတကာအဖွဲ့အစည်းနှစ်ခုရဲ့ဂုဏ်သိက္ခာဟာမြန်မာနိုင်ငံနဲ့ဆက်ဆက်နေတာပါလက်နက်တွေပံပိုးစရာမလိုဘဲနဲ့မြန်မာဒီမိုကရေစီရေလှှရှားမှုအတွက်လှုပ်ပေးနိုင်တာတွေအများကြီးရှိနေပေမဲ့ဒီကနေ့အချိန်ထိကုလသမဂ္ဂအာဆီယံနဲ့အခြားနိုင်ငံတွေဟာဒါတွေလှုပ်ဖို့ပြင်ဆင်ထားတာမရှိပါဘူး You already said that the international community from the အထူးသဖြင့်ဒီအကြမ်းဖက်မှုတွေအဆုံးသတ်ဖို့ဆိုလို့ရှိရင်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေတွေကိုတုံ့ပြန်ဖို့နိုင်ငံတကာအတိုင်းအဝိုင်းရဲ့ပံပိုးကူညီမှုကအရန်နှေးကွေးနေတယ်လို့လည်း Mr. Sirudi ကဆော့ဆော့ပြောသွားပါတယ်ဒါဆိုလို့ရှိရင်နိုင်ငံတကာအတိုင်းဝိုင်းအနေနဲ့လှုပ်တဲ့အချက်တွေကဘာတွေပါလဲရှင် our recommendation from the special advisory council for Myanmar is the same today as it was 2 years ago when we were established 3 steps မနက်ကဆိုင်ရာအထူးကြံပေးကောင်စီရဲ့ကြံပြုချက်ဟာလွန်ခဲ့တဲ့နှစ်နှစ်လောက်ကစတင်ဖွဲ့စည်းခဲ့တုန်းကဖော်ပြခဲ့တဲ့အချက်တွေအတိုင်းပါပဲအဆင့်3ဆင့်ဆောင်ရွက်ဖို့အရေးကြီးပါတယ်စစ်တပ်ကိုအထောက်ပံ့ဖြစ်စေတဲ့လက်ရုံးတွေကိုဖျက်တော့ပါလိမ့်မယ်စစ်တပ်အတွက်ဝင်ငွေဖြစ်စေတဲ့ဘန္နာငွေလမ်းကြောင်းအားလုံးကိုလည်းဖျက်တော့ပါလိမ့်မယ်။နောက်ဆုံးအဆင့်ကတော့စစ်ခေါင်းဆောင်တွေအတွက်ပေးထားတဲ့ပြစ်ဒဏ်ကင်းလွတ်ခွင့်တွေကိုရုပ်သိမ်းပြီးတော့အပြစ်ပေးအရေးယူရမှာဖြစ်ပါတယ်။ Thank you so much Chris for giving your time and being with us. Thank you and thank you for the opportunity of expressing these views.